မင်္ဂလာပါရှင်။ကရင်နီပြည်နယ်လွှဲကောအရှိဖတ်ချန်ကစဘာတွေကိုကျွတ်တွေဖျက်ဆီးတာကြောင့်စားနပ်ရိက္ခာအတွက်ဆိုရင်နေကြရပါတယ်။ကရင်အမျိုးသားစီယုံ KNU ထိန်းချုပ်ရာမုံမြွနယ်ထဲကရွာတွေကိုစစ်ကောင်စီကရွှေ့ပြောင်းခိုင်းပါတယ်။အင်းလေးဒေသမှာခုံလုံးနေတဲ့ကရင်နီစစ်ပေးရှောင်တွေကိုနေရပြန်ကြဖို့အထွေထွေအုပ်ချုပ်ရေးဌာနကညွှန်ကြားထားပါတယ်။ကရင်နီပြည်နယ်လွှဲကော်မြို့နယ်အရှိဖတ်ချမ်းမှာစစ်ပေးရှောင်တွေစိုက်ပျိုးထားတဲ့စဘာခင်းတွေကိုကျွတ်တွေဖျက်ဆီးနေတာကြောင့်စားနပ်ရိက္ခာအတွက်စိုးရိမ်နေကြပါတယ်။သိမဲ့ပုံကိုးတွေလည်းကြတယ်၊မိုးလည်းတအားမရွာတော့သူ့အညွန့်တွေပဲကြန့်နေ။နေရာတိုင်းကကျွတ်တွေကစားတယ်။ကို9လပိုင်းကလေးကတချို့စိုက်တယ်လေ။9လပိုင်းမှာစိုက်တဲ့ဟာတချို့ပေါက်တယ်။ဒီတိုင်းပဲစိုက်ထားတယ်။ဟိုးတောင်ထိပ်မှာသွားစိုက်ထားတဲ့ဟာကြီးလည်းသေကုန်ပြီ။မစားတော့ဘူးဒီနှစ်တော့ကျမတို့ငတ်ပြီလို့ကျမတို့ကလေးတွေကိုပြောနေတာကြွက်တွေအကုန်ဖြတ်တယ်လေလယ်ရီထဲမှာလည်းသူတို့ဖြတ်တယ်တောင်ပေါ်တွေမှာလည်းကြွက်ဖြတ်တယ်ဘယ်နေရာမှာပဲဖြစ်ဖြစ်ကြွက်တွေကဖြတ်နေကြတာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းရိုက်ကော်မြို့နယ်နိုလို့ကြီးရွာကနေတောတောင်ထဲဆစ်ဆောင်နေရပြီးယူဆောင်လာတဲ့စားနပ်ရိက္ခာတွေကိုလည်းကြွက်တွေဖြတ်စီးနေတယ်လို့ဒေါ်ရီမိုးကပြောပါတယ်ကီနီပီကပီတူအများစုဟာစဘာကိုပုံမှန်မစိုက်ပြိုးနိုင်တာနည်းနည်းရှိသွားပြီဖြစ်ပြီးတချို့နေရာတွေမှာစားဖို့အတွက်အနည်းငယ်စိုက်ပြိုးနိုင်ကြတာဖြစ်ပါတယ်။စဘာခင်းတွေမှာကြွက်တက်ဆေးတွေအသုံးပြုထားပေမဲ့ကြွက်တွေတကယ်သေးမသေးဆိုတာကိုတော့မသိရဘူးလို့ကျေးရွာဥက္ကဋ္ဌတဦးကပြောပါတယ်။လွယ်ကော်မြို့နယ်အရှိဖတ်ချန်းထီဆဲခါကျေးရွာအစုထဲကဒေါက်တာဟေးကွန်နာနောင်လုံစတဲ့ကျေးရွာ၃ရွာကတောင်သူတွေဟာကျွတ်တွေကြောင့်တောင်ရဆက်မဆိုင်နိုင်တော့တဲ့သူတွေလည်းရှိနေတယ်လို့ဆိုပါရယ်။ကီနီပြည်မှာအာနာသိမ့်ပြီးတဲ့နောက်ပိုင်းစစ်ပေးရှောင်2သိန်းကျော်ရှိပြီးလွိုက်ကိုမြို့နယ်က92,331ဦးပါဝင်တယ်လို့ကီနီလူမှုအတင်းအဖွဲ့များကွန်ရက် KCSN ကစက်တင်ဘာလ3ရက်နေ့မှာထုတ်ပြန်ထားပါရယ်။ဒီသတင်းကိုကနယဝတီတမ်းသတင်းဌာနကပေးပို့ထားတာဖြစ်ပါရယ်။ကရင်မျိုးတော်စီယုံ KNU တမဟာ၃နှစ်မြေညောင်လေးပင်ခရိုင်မုံမြို့နယ်မှာရွာထဲကနေထွက်သွားဖို့ချင်းချောက်မောင်းတို့ချင်းခံရတဲ့ကြေးရွာ၅ပါအထိရှိလာတယ်လို့လူမှုကူညီရေးအတင်းကပြောပါရယ်။ညောင်လေးပင်ခရိုင်မုံမြို့နယ်ကကြေးရွာတွေဖြစ်တဲ့ကျွန်းကုန်းတမခေါ်တောင်စုနောင်ကုန်းနဲ့ရံမျိုးအောင်စတဲ့ကြေးရွာတွေကဒေသခံတွေကိုစစ်ကောင်စီကချင်းချောက်မောင်းထုတ်ခဲ့တယ်လို့ညောင်လေးပင်ခရိုင်မုံမြို့နယ်ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူတဦးကပြောပါရယ်စက်တင်ဘာလ23ရက်နေ့မှာစစ်ကောင်စီတပ်ကတမခေါ်တောင်စုကျေးရွာတွေနဲ့မနီမဝေးမှာရှိနေတဲ့နောင်ကုန်းကျေးရွာကဒေသခံတွေကိုရွာလုံးကျွတ်ထွက်သွားဖို့အတင်းကျပ်မောင်းထုတ်တဲ့အတွက်အင်ချီ168လုံးကလူဦးရေ945ဦးဟာတခြားဒေသကိုတိမ်းရှောင်ခဲ့ကြရတယ်လို့ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူကပြောပါရယ်စက်တင်ဘာလ23ရက်နေ့က KNU ပဟိုရဲ့တင်းထုတ်ပြန်ချက်ထဲမှာစက်တင်ဘာလ17ရက်နေ့မှာအာနာသိန်းအကြံဖက်စစ်ကောင်စီတကဘူကြီးအဆင့်ရှိသူဇေယလင်းက KNU မုံမြို့နယ်စီမံအုပ်ချုပ်မှုနယ်မြေအတွင်းရှိတမခေါ်နဲ့တောင်စုကျေးရွာရှိရမီရဖတွေကိုခေါ်တွေ့ပြီးပြည်သူတွေကိုရွာကနေထွက်သွားဖို့မထွက်ရင်ကျေးရွာနေအိမ်တွေကိုမီးရှို့ဖျက်ဆီးမယ်ဆိုပြီးချင်းချောက်ပြောဆိုခဲ့တယ်လို့ဖော်ပြထားပါတယ်ဒါကြောင့်တမခေါ်ကျေးရွာရှိအင်ချီစု63စုကလူဦးရေစုစုပေါင်း334ကကြောင်ရွံ့ထိန်လန့်ကရွာလုံးကျွတ်ထွက်ပြေးနေပြီးစစ်တောင်းမြစ်အနောက်ဘက်ကမ်းရှိနိုဘိုခီနဲ့အနီးနားရွာတွေမှာပြောင်းရွှေ့နေထိုင်နေကြရပါတယ်။တောင်စုရွာကဒေသခံတွေကတော့ KNU မုံမြို့နယ်တာဝန်ရှိခေါင်းဆောင်တွေရဲ့စီမံထိန်းသိမ်းမှုနဲ့ဆက်နေနေကြတယ်လို့သိရပါတယ်။အဲ့ဒီရွာတွေအပြင်ကျွန်းကုန်းနဲ့ရံမျိုးအောင်ကဒေသခံတွေကိုလည်းစစ်ကောင်စီတပ်ကချင်းချောက်မောင်းထုတ်ခဲ့တယ်လို့မုံမြို့နယ်ကရင်လူမှုရေးရာအဖွဲ့ကတာဝန်ရှိသူရဲ့ပြောပြချက်အရသိရပါဗျ။မြမလွတ်လပ်ရေးအတွက်မျိုးစေ့ချပေးခဲ့တဲ့အာရှနေဝင်းစရာတော်အရှင်ဥဥတ္တမနေ့83နှစ်မြောက်အထိမ်းအမှတ်အခမ်းအနားကိုပြည်တွင်းပြည်ပမှာအကျဉ်းချုပ်တာကျင်းပနိုင်ခဲ့ကြပါဗျ။စတင်ပါလာကိုရဲ့နေမှာကြာရောက်တဲ့ဆရာတော်အရှင်ဥဥတ္တမနဲ့အခမ်းအနားကိုအရင်ကနှစ်စဉ်နှစ်တိုင်းစီစီကကကျင်းပခဲ့ပေမဲ့လည်းအခုလက်ရှိမြန်မာနိုင်ငံအတွင်းနိုင်ငံရေးမတည်ငြိမ်မှုကြောင့်ထိုင်းနိုင်ငံနဲ့ရန်ကုန်မြို့ဥဥတ္တမပန်းချီမှာပြုလုပ်ခဲ့ပြီးရခိုင်ပြည်နယ်ကစစ်တွေပေါက်တော်မြောက်ဦးမင်းပြကြောက်ဖြူမန်အောင်နဲ့မောင်တော်မြို့နယ်တွေမှာမြို့နယ်တချို့တွေမှာဒါအချင်းချင်းကျင်းပခဲ့ကြပါတယ်စီအရောဥဥတ္တမဟာစစ်တွေမျိုးဇာတိဖြစ်ပြီးမြန်မာနိုင်ငံကိုလိုနီလက်အောက်ရောက်ရှိနေစဉ်က
ပြည်သူတရက်လုံးကိုအမျိုးသားရေးစိတ်တက်နိုးကြလာစေဖို့ဟောပြောခဲ့တာကြောင့်ထောင်အကျဉ်းချင်းကြားခံခဲ့ရတဲ့ဆရာတော်တပါးဖြစ်ပြီးပြည်သူရှာဘရင်ခံကိုမြန်မာနိုင်ငံကနေထွက်သွားဖို့နင်ထုတ်ခဲ့ရမှာဆရာတော်ကိုလွတ်လပ်ရေးမိရှိုးတစားလို့တင်စားခေါ်ဝေါ်ခဲ့ကြပါတယ်လူလူရည်အတွက်ရေရေဝံဝံနဲ့အတက်ဆွန့်ကျိုးပန်းဆောင်ရွက်ခဲ့တာကြောင့်ဆရာတော်ပြန်လွန်တော်မူခဲ့တဲ့စတင်ဘာလ9ရက်နေ့ကိုအရှင်ဥဥတ္တမနေ့အဖြစ်သတ်မှတ်ပြီးအခမ်းအနားတွေကိုနှစ်စဉ်ကျင်းပခဲ့ကြတာဖြစ်ပါတယ်။ဒီတဲ့င်းကိုနရင်ဂျာရာတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။မွန်လူငယ်တွေနိုင်ငံတကာအဆင့်မီပညာသင်ကြားနိုင်ဖို့အတွက်ဂျမွိုင်းဖောင်ဒေးရှင်းကကောလိပ်အဆင့်ဖွင့်လှစ်သွားမယ်လို့ဆိုပါတယ်။ဂျမွိုင်းဖောင်ဒေးရှင်းကပြီးခဲ့တဲ့စတင်ဘာလ3ရက်နေ့ကကောလိပ်ဆောက်လုပ်ရေးကော်မတီဖွဲ့စည်းဖို့ချောင်းဆုံမြို့နယ်တောကနာရွာရှိပိနကတ်တိုက်ကျောင်းမှာအစည်းအဝေးပြုလုပ်ခဲ့တယ်လို့သိရပါဗျ။လက်ရှိချိန်မှာနိုင်ငံတကာမှာအဆင့်မြင့်ပညာသင်ယူဖို့မွန်လူငယ်တွေအတွက်အတော်လေးကိုနှောက်ကြနေပြီဖြစ်သလိုနိုင်ငံတကာအဆင့်ကိုမွန်လူငယ်တွေလက်လန်းမိနိုင်ဖို့ရည်ရွယ်ပြီးအခုလိုကောလိပ်တည်ဆောက်ဖို့စီစဉ်ရတာဖြစ်တယ်လို့ဂျမွိုင်းဖောင်ဒေးရှင်းဒါရိုက်တာကပြောပါဗျ။ကောလိပ်ဆောက်လုပ်ရေးကာလကို9နှစ်သတ်မှတ်ထားပြီးကောလိပ်ဖြစ်မြောက်ရေးအတွက်ငွေကြေးအင်အားထောက်ပံ့မှုတွေလိုအပ်နေတယ်လို့မိဝိဇယကပြောပါတယ်။ဂျမွဲကောလိပ်ကို300ဆောက်လုပ်ဖို့ရည်ရွယ်ထားပြီးလက်ရှိမှာတော့ချောင်းဆောင်မြို့နယ်ထဲကတောကနာကြီးရွာမှာဆောက်လုပ်မှာဖြစ်ပြီးကျန်တဲ့နေရာကိုတော့ပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးမှာဆောက်လုပ်ဖို့ရှိတယ်လို့သိရပါတယ်။ဒီတဲ့င်းကိုမွန်တဲ့င်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ကချင်ပြည်နယ်ဖားကန်းမြို့နယ်အတွင်းကကချင်လွတ်လပ်ရေးတပ်မတော် KIA တရင်14ဖက်စစ်ကောင်စီကကြက်တိုက်လေရင်အပြင်မြေပြင်ထိုးစစ်တွေနဲ့ပါဘုံကျဲတိုက်ခိုက်ခဲ့ပြီးစခန်းကိုသိမ်းပိုင်လိုက်ပါတယ်။ဝါရဆုကျေးရွာအုပ်စုရွှေတူးစုကျေးရွာအနီးရှိအရင်ကရွှေမော်လုတ်ကွက်အဟောင်းတွေရှိတဲ့နန်းစံချောင်းအနီးနေရာကိုစတင်မလာ12ရက်နေ့မနက်ကကြက်လေရင်ပေါ်ကနေဘုံကျဲခဲ့တဲ့အပြင်လက်နက်ကြီးတန်တွေတနက်တန်တွေလည်းစတိုက်ကြားနေရတယ်လို့ဒေတာခန့်တွေကပြောပါတယ်။အဲ့ဒီတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီး KIO တတင်းနဲ့ပြန်ကြားရေးတာဝန်ခံကအခုလိုပြောပါတယ်။အဲ့ဘက်ကအခြေအနေကတော့မနေ့ကတိုက်ကြီးကျွန်တော်တို့ကတိုက်ကြီး14နာရီဖြစ်ပါတယ်။အဲ့ဒီနေနေမှာရှစ်တန်းကပေါ့နော်တက်ခွဲယုံစိုက်ထားတဲ့နေရာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တိုက်နေယုံစိုက်ထားတဲ့နေရာဖြစ်ပါတယ်အဲ့ဒါချစ်သူစုပဲကနဲ့ဒီနေပင်ကနဲ့တက်လာတဲ့ဒီရန်သူတွေပေါ့နော်အဲ့အဲ့ဘက်ကနဲ့တက်လာတာရှိတယ်နောက်တစ်ခုရှိတာကတော့ဥစားလေကျောင်းကနဲ့လည်းတိုက်တာလေကျောင်းကနဲ့မနေ့ကတနင်္ဂနွေလောက်ရုပ်လို့ရတာပေါ့အဲ jet fighter တို့ helicopter တို့နဲ့တိုက်ပြီးမှချစ်ချင်းနဲ့ပြန်တက်လာတာဆိုတော့အဲ့ဒီနေရာမှာတော့ကျွန်တော်ကတော့မရှိဘူးစစ်တပ်နဲ့ B2C အဖွဲ့တွေက KIA တပ်ရင်း14စခန်းကိုတိုက်ပွဲမဖြစ်ဘဲလာသိမ်းထားတယ်လို့ဘူမိုးကြီးနော်ဘူးကဆက်ပြောပါတယ်ဆိုတော့ကျွန်တော်လည်းတိုက်ပွဲလည်းမဖြစ်ဘူးအဲသူတို့တော့ရောက်တော့ရောက်တာပေါ့ရောက်ပြီးမှသူတို့တော့ပြန်ခောက်သွားတာပြန်ဆုတ်သွားတာအဲ့လိုနေထားတော့ပဲကြည့်ပါတယ်ခုခံတိုက်ပွဲတွေလည်းဘသူနဲ့မှမဖြစ်တဲ့သဘောမျိုးဖြစ်ပါလေ KIA တပ်ဖွဲ့ဝင်တွေကတိုက်ပွဲမဖြစ်ခင်ကတည်းကအဲ့ဒီစခန်းကနေပြောင်းရွှေ့ထားပြီးဖြစ်တယ်လို့သိရပါဗျ။အဲ့ဒီပတ်ဝန်းကျင်မှာသူတို့လည်းစိတ်အင်အားတွေစုထားမှတိုးထက်မှဝန်သားလည်းကြာပြီ။ဆိုတော့သူတို့လည်းအဲ့ဒီစခန်းရှိတဲ့ဘက်မှာစစ်ကြောင်းတက်ဖို့စီစဉ်တယ်လဲကျွန်တော်တို့လည်းတရင်တာကြားထားတာ။နောက်တစ်ခုရှိတာတော့ကျွန်တော်တို့လည်းပြောင်းဖို့လဲစီစဉ်တော့ရှိထားတာဖြစ်ပါတယ်ညမှာတော့အဲကြောင့်ကျွန်တော်တို့လဲစိုးကြီးရနဲ့ရွှေ့ထားတာပေါ့ပြောင်းထားတာဖြစ်ပါစစ်တပ်နဲ့ B2 စစ်အဖွဲ့တွေတင်လိုက်တဲ့ KIA တပ်စခန်းဟာတနိုင်းလီတိုလမ်းမပေါ်ကရှစ်ကျူးစုရွာနာမှာရှိတာဖြစ်ပါတယ်ဒါကြောင့်ရှစ်ကျူးစုရွာထဲအထိတိုက်ပွဲဖြစ်ပွားလာမှာကိုစိုးရင်ပြီးရွာသားတွေကမြစ်ကြီးနားမြို့ဘက်ကိုတိုက်ပွဲရှောင်သွားကြတဲ့သူတွေလည်းရှိနေတယ်လို့ရှစ်ကျူးစုဒေသခံအမျိုးသားတစ်ယောက်ကပြောပါတယ်အင်းလေးကံအတွင်းခွန်လုံနေကြတဲ့ KNI စစ်ပေးဆောင် PD တွေကိုနေရက်ပြန်ချဖို့စစ်ကောင်စီလက်အောက်ခံအထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်ကညွန်ကြားလာတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရှင်မြို့နယ်အင်းလေးကံမှာခွန်လုံနေကြတဲ့ကရီနီဒေတာကစစ်ပေးဆောင်4000ကျော်5000နီးပါးကိုစတင်ပါလကုန်မှာနေရက်ရင်းကိုပြန်ချဖို့ချွေအုတ်ကစာထုတ်လာတာဖြစ်တယ်လို့စစ်ပေးဆောင်တွေကိုအကူအညီပေးသူတယောက်ကပြောပါရယ်
တော့ဆရာတော့ဒီလာတင်ရတော့ဟိုဟာတရားဝင်စာထွက်လာတာပေါ့နော်သိချောင်းနေမိမိနေရတရားကိုပြန်မယ်ဆိုတော့စတင်မလာတဲ့မမိမိနေရကိုပြန်ရေးတဲ့သူကတော့အဓိကလှုပ်ဆောင်နေတာပေါ့လေ။ဘာကြောင့်လဲဆိုတော့မသိဘောနော်သူကတော့အဲ့လိုပဲစာရီးထုတ်လာတာပေါ့။လက်ရှိစီးရဲ့အခြေအနေတွေကြောင့်အင်းလေးဒေတာရောက်ဂရင်းနေစစ်ပေးဆောင်တွေကနေရပြန်ရအခက်တွေ့နေကြတယ်လို့အကူအညီပေးနေသူကဆက်ပြောပါရယ်။ဒီကြောင်ထိုးနေတဲ့နေရာတွေနှစ်ဖက်ချစ်ချင်မှုဖြစ်နေတဲ့နေရာတွေတော့ပြန်ဖို့အဆင်မပြေသေးဘူးနော်။ဘိုးရဲ့ဖက်ကနေလားဒီမိုးစုဖက်ချားနေအတိကလာလို့အဲလာနေတဲ့ဟာတွေကြတော့ပြန်ဖို့အဆင်မပြေတော့ဘူး။ဒါပေမဲ့သူတို့ဘလို့လုပ်မယ်တော့မတည်သေးဘူး။သူကတော့အိမ်ညံမရှိတော့ဘူးလေ။လုတ်ပိုက်စားတော့ဖို့ကြတော့လေ။နေရာလေညံ့ညံ့ပြီဘောနော်။ကျေးမနေ့ကလေးကမဆိုင်ရတော့လေ။သူမျိုးရှိနေတယ်စစ်ကောင်စီလက်အောက်ခံထွေအိုယုံကစစ်ပေးဆောင်တွေကိုနေရပြန်ကြဖို့တရေဝင်စာထုတ်ထားပေမဲ့လေပူးဆောင်ရေးကိစ္စတွေအပြင်တခြားရောကိုညီပံ့ပိုးမှုတွေနဲ့ပတ်သက်ပြီးတစုံတရာညွန်ကြားပေးတာမျိုးကိုညီပံ့ပိုးပေးတာမျိုးမရှိသေးဘူးလို့လေအကူညီပေးနေသူတွေနဲ့စစ်ပေးဆောင်တွေကပြောပါရယ်စစ်ပေးဆောင်တွေကိုနေရပြန်ရေးဖိအားဆက်ပေးနေမယ်ဆိုရင်ဂရင်းနီစစ်ပေးဆောင်ကလေးငယ်တွေအတွက်ပညာရေးအပြင်လုံခြုံရေးပိုင်းမှာလေစင်ကုန်မှုတွေအများကြီးရှိနေရကြောင်းအကူအညီပေးနေသူတွေကစိုးရိမ်နေကြပါတယ်။ဂရီနီဒေတာစစ်ပေးဆောင်တွေကလက်ရှိမှာညောင်ရွှေမြို့တွင်းမှာရှိတဲ့ရန်ကုန်မြို့မှာဖုန်ကြီးကျောင်းအင်းလေးဒေတာအဟေးရရွာမှာရှိတဲ့ဖုန်ကြီးကျောင်းတချို့ကအကြောင်းကံဇီယက်ဇီယက်လူတွေဆွေမျိုးနည်းဆက်ရအိမ်တွေမှာခလုံနေကြတာဖြစ်ပါတယ်။တချို့ကတော့ IDP ကမ်ပုံစံမျိုးယာယီတဲတွေချိုးပြီးနေထိုင်ကြတာပါ။အင်းလေးဒေတာအတွင်းမှာရှိတဲ့ဂရီနီဒေတာကစစ်ပေးဆောင်ဥယျာဉ်ဟာထွေအုပ်အစင်းအရာ4000ကျော်ရှိပါတယ်။ဒီစစ်ပေးဆောင်တွေဟာ2022ခုနှစ်ဇန်နဝါရီလ10ရက်နေ့ကစတင်စစ်ဆောင်လာခဲ့ကြတာဖြစ်ပြီးစက်တင်ဘာလ10ရက်နေ့မှာစစ်ဆောင်လာခဲ့တာ10လပြည့်ပြီဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်